တေနီရူဒူဝဲဂရက်ဘူးရှောင်းမုန်ခယိုဟန်လေကာတီစင်နီတို့ဘီစီဘီစီကနီဟွာဆေးစီခထားဆိုင်နတေယောပလာစင်နဂွန်လူရှိလမွာအီဝိရတ်ယေဆုအခိနံရာဒူဝိုင်ငါအခခမ်ဂືနံငါအခဝါခမ်ဝဲမွေငါအဆန့်ဒေဇယ်ဒါငါဖေဆန့်ခမ်ဝဲယေငါအဆန့်အေယံဂືဤဂံငါအဆန့်ဒေဇယ်ဒါငါဖေဆန့်ရာငိုဝဲယေငါအခခမ်ဝဲခါဂືဤနီဂံဒူအတော့ငံအလ်ဒန့်ဝဝလမ်တဖန်ငါအနံရကသမ်ဆန့်ကာလုံဝမ်ရှင်နံတင်ဒါငါငါအခရီထောက်ဒါငီဆန်မတင်ဝဲခါဂືဆန့်ကငါဤခောင်းမငင်းောကာတူးရီဝါနီငါအနံရကဆန့်ခါငေးလမ်တင်ဒါငါဝဲမွေရကဆန့်ချန်လမ်တဖတ်မန့်တင်ဒါငါငါဆန့်အင်ငယ်နံငါခါရီဆန့်အထောမဝါရှိရိစံခါငိရှုတိကအလေငါယရှင်ောခါဝေလူငိနီတိစီလန်ဒမ်နီတာအန်ဆံခါငိဒောဝေကာဒူယေဝါနီငါနံငါနနီရှင်ဝေမေငါဆံတေဇလ်ဒါငါဖေအဖေယီငါဤခါဖရှင်ငတ်လမ်နံခါဖရှင်လမ်ဂမ်ငါဆံတကမ်ရှာငါအေငါတကမ်ခါနံတစီလဖတ်ကန်ချာဤဝေငါဤရှောင်းဝေဝေရနအဖေကြီးငါဆန့်တေခမ်ဒတိတချာဝါရှင်နောဝေယေမုန်ခသာရှင်နဝေရှန်ပေမတမ်ဂရယန်ကီနီဣရှိတ်ဤကန်တောရှိလာလူနီ